꼭 필립에게 왔노? 필립? 또. 마리. 요, 꼬리리다오래. 꼬리리니 청소진의 촛리며 따따뼈긴세바디. 필립고. 청소긴세뿅뼈쉐 꼬리리. မင်္ဂလာပါရှင်ကျမအေးမြတ်ပါဆက်မင်းဒီဗီဆက်မင်းပြည်နယ်နူးဆက်ပထမအဦးဆုံးသတင်းတပုန်အနေနဲ့စေယုံတန်းနေရာတဲ့ဝါဖွဲ့ခေါင်းဆောင်နှစ်ဦးကိုတမရကာကွယ်ရေးဦးစီးချုပ်တွဲဆောင်အားပေးခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်နေပြီးတော့ကတင်းတထောင်စေယုံမှာ UWSC ဝါအဖွဲ့ပါဝင်တဲ့မြောက်ပိုင်းလက်နက်ကိုင်ခုနှစ်ဖွဲ့ဟာနေပြီးတော့မှကျင်းပနေတဲ့28ရာစုပင်လုံးတတိယအကြိမ်စည်းဝေးကိုတက်ရောက်ဖို့ရောက်ရှိနေတာလည်းဖြစ်ပါတယ်။မနေ့ကမွန်လယ်ပိုင်းမှာဝါအဖွဲ့ဒုဥက္ကဋ္ဌဟာစေယုံတက်ခရရာလာဖြစ်ပြီးဒီကနေ့မှာတော့ပြင်ပစက်ဆန်ရေးဌာနကြီးမှုပါစေယုံတက်ခရရာလာပါ။ဝါအဖွဲ့ခေါင်းဆောင်နှစ်ဦးကိုအစိုးရရဲ့ထူးဧည့်
ကိုဘန်နာနှင့်လူငွေ7ဘီလီယံ 4,900 ကျော်ရှိနေတဲ့သတင်းကိုတင်ဆက်ပေးပါမယ်။2018-2019ဘန်နာရည်နှစ်မှာဘန်နာငွေအရာသုံးခန့်မှန်းခြေငွေစင်းကျုံအရာရောင်းငွေသုံးငွေစုစုပေါင်းမှာတော့ပြပအကူအညီရောင်းငွေကျပ်682ဘီလီယံပြပချီယူရောင်းငွေကျပ်2198ဘီလီယံတို့ပါဝင်နေပြီးတိုင်းဒေသကြီးနဲ့ပြည်နယ်တွေရဲ့လူငွေရောပြည်အောင်စုဘန်နာရံမုံငွေကနေထောက်ပံ့ပေးတဲ့ငွေကျပ်1994ဘီလီယံလဲသုံးငွေစုစုပေါင်းမှာပါဝင်တယ်လို့သိရပါတယ်။ဒါ့အပြင်ကြိုတင်မမျှော်မှန်းနိုင်တဲ့သဘာဝဘေးအန္တရာယ်တွေအရေးပေါ်သုံးဆွဲရမယ့်ကိစ္စတွေအတွက်အရေးပေါ်ရန်ပုံငွေကျပ်100ဘီလီယံကိုလည်းထည့်သွင်းရထားတာပါ။ဒီလိုပြည်တော်စုရဲ့အရာသုံးငွေစင်းတွေကိုတော့ပြည်တော်စုလွှတ်တော်ရဲ့အတည်ပြုချက်ရယူနိုင်ဖို့အတွက်ဇူလိုင်လ15ရက်နေ့မတိုင်ခင်လွှတ်တော်ကိုပေးပို့သွားမယ်လို့သိရပါတယ်ရှင်။နောက်ထပ်တင်ဆက်ပေးမယ့်သတင်းတစ်ပုဒ်ကတော့အာဆာနီနေ့မှာနိုင်ငံတော်အလံတိုင်ဝဲလွှင့်ဖို့နဲ့အော်အော်ဆွဲဖို့တမရယုံကညွှန်ကြားထားတဲ့သတင်းကိုတင်ဆက်ပေးပါမယ်။အာဆာနီနေ့မှာနိုင်ငံတော်အလံကိုတိုင်ဝဲလွှင့်ဖို့နဲ့အော်အော်ဆွဲဖို့တမရယုံကအစိုးရဌာနတွေကိုညွှန်ကြားထားတယ်လို့သိရပါတယ်။အာဆာနီနေ့မှာနိုင်ငံတော်အလံကိုတနိုင်ငံလုံးတိုင်ဝဲလွှင့်ထူဖို့အာဆာနီခေါင်းဆောင်ကြီးတွေကြဆုံးတဲ့မနက်09:38မိနစ်မှာမြန်မာတန်တဲ့ရုပ်မြင်သံကြားကအော်အော်ဆွဲအချက်ပေးဖို့အတွက်အဲ့ဒီညွှန်ကြားချက်မှာပါရှိပါတယ်။ဒါ့အပြင်အဲ့ဒီချိန်မှာသွာလာနေတဲ့မော်တော်ယာဉ်တွေခေတ္တရပ်ပြီးဟွန်းတီးကြဖို့အတွက်အောက်ခြေဖွဲ့စည်းအစီအစဉ်ကိုဆက်ညွှန်ကြဖို့လည်းပါရှိပါသေးတယ်။ဇူလိုင်လ19ရက်နေ့မှာကြာရောက်တဲ့အာဆာနီနေ့ဟာတော့82နှစ်မြောက်နေ့လည်းဖြစ်ပါတယ်ရှင်။နောက်ထပ်တင်ဆက်ပေးမယ့်သတင်းတစ်ပုဒ်ကတော့ရက်ွက်ပိုင်ပါလက်မြေတွေကိုတရားမဝင်ရောင်းချတဲ့ဆိုတဲ့အုပ်ချုပ်ရေးမှူးအဂတိပုံမှန်နဲ့အမှုဖွင့်ခံရတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရက်ွက်ပိုင်ပါလက်မြေတွေတရားမဝင်ရောင်းချတဲ့ဆိုတဲ့မင်္ဂလာလုံမြို့နယ်ထောက်ကျန်တိုးချဲ့ရက်ွက်အုပ်ချုပ်ရေးမှူးဦးဝင်းမြင့်ကိုအမှုဖွင့်ရေးယူထားတယ်လို့အဂတိလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်ကသတင်းထုတ်ပြန်ထားပါတယ်။အုပ်ချုပ်ရေးမှူးဦးဝင်းမြင့်ဟာရက်ွက်ပိုင်ပါလက်မြေတွေကို25ဘီ50ဘီအကျယ်ဝန်းရှိတဲ့မြေကွက်တွေခြိုက်ပြီးတရားမဝင်ရောင်းချတာကိုရက်ွက်နေပြည်သူတွေကကန့်ကွက်ပြီးသက်ဆိုင်ရာကိုတင်ပြခဲ့တယ်လို့သတင်းထုတ်ပြန်ကြမှာပါရှိပါတယ်။အဲ့ဒီလိုတင်ပြမှုတွေကြောင့်တားမြစ်ခံရတဲ့အပြင်မြေကွက်ဝယ်ယူသူတွေစီကရယူထားတဲ့ငွေကြေးတွေကိုပြန်မပေးဘဲလိမ်လည်လှည့်ပြားနေတာကြောင့်တိုင်ချားလာတာလို့အဂတိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ကသတင်းထုတ်ပြန်ကြမှာဆိုထားပါတယ်။တိုင်ချားစာရကော်မရှင်ဟာစုံစမ်းစစ်ဆေးရေးအဖွဲ့ဖွဲ့ပြီးတော့စစ်ဆေးရမှာတော့ထောက်ကျန်တိုးချဲ့ရက်ွက်အုပ်ချုပ်ရေးမှူးဟာရန်ကုန်မြို့တော်စီမံသားရေးကော်မတီရဲ့စီမံခန့်ခွဲပိုင်ခွင့်ရှိတဲ့ပါလက်မြေတွေကိုသူ့ရဲ့သဘောဆန္ဒအလျောက်ဖော်ထုတ်ရောင်းချပြီးငွေကျပ်300ခန့်ယူကမြို့နယ်အုပ်ချုပ်ရေးမှူးချုပ်ကိုတွားပြီးမြေကွက်တွေအမြန်ရဖို့ဆွေးနွေးညှိနှိုင်းခဲ့တယ်ဆိုတာကိုစစ်ဆေးပေါ်ပေါက်ခဲ့တယ်လို့သတင်းထုတ်ပြန်ချက်ကဖော်ပြထားပါတယ်။လက်ရှိမှာတော့အဲ့ဒီရက်ွက်အုပ်ချုပ်ရေးမှူးကိုအဂတိလိုက်စားမှုတိုက်ဖျက်ရေးဥပဒေပုံမှ59ရာအရေးယူပေးဖို့ရဲစခန်းကိုအမှုဖွင့်တိုင်တန်းခဲ့ပြီးတရားရုံးကိုတရားစွဲတင်ပို့နိုင်ဖို့အမြန်ဆုံးဆောင်ရွက်နေတယ်လို့သိရပါတယ်ရှင်။နောက်ထပ်တင်ဆက်ပေးမယ့်သတင်းတစ်ပုဒ်ကတော့ဂျာပြရွေးကောက်ပွဲကျင်းပမှာကိုမဲဆန္ဒရှင်ထောက်ဝက်လောက်သာအသိရှိတဲ့အကြောင်းကိုလည်းတင်ဆက်ပေးပါမယ်။
ဒီနေ့မှာတော့ဂျာဖြတ်ရွေးကောက်ပွဲကျင်းပမယ်ဆိုတာကိုရွေးကောက်ပွဲရှိတဲ့နေရာတွေကမဲဆန္ဒရှင်တွေရဲ့ထောက်ဝက်လောက်တာသိထားတယ်လို့ရွေးကောက်ပွဲဆိုင်ရာပြည်သူ့လှုပ်ရှားမှုအဖွဲ့ကဆိုလိုက်ပါတယ်။အဲ့ဒီအဖွဲ့ဟာရွေးကောက်ပွဲကျင်းပမယ်မဲဆန္ဒနဲ့စတဲ့နေရာမှာစစ်တမ်းကောက်ယူခဲ့တာဖြစ်ပြီးဒီကနေ့မှာတော့ဂျာဖြတ်ရွေးကောက်ပွဲကြိုးကာလသဘောထားမြင်စစ်တမ်
ဒီနေ့ကတော့ရေကောက်ပွဲဆိုင်ရာပြည်သူ့လှုပ်ရှားမှုအဖွဲ့ကဆိုထားပါတယ်။ဒါကြောင့်မဲဆန္ဒရှင်တွေအနေနဲ့မဲဆင်ကြည်ကြဖို့ပြည်တော်စုရေကောက်ပွဲကော်မရှင်ရောနိုင်ငံရေးပါတီတွေကပါအသိပညာပေးတဲ့လုပ်ငန်းတွေဆောင်ရွက်တင်တယ်လို့ရေကောက်ပွဲဆိုင်ရာပြည်သူ့လှုပ်ရှားမှုအဖွဲ့ကတိုက်တွန်းထားပါတယ်။ နိုမာ3ရက်နေ့မှာကျင်းပမယ့်ဂျာဖြတ်ရွေးကောက်ပွဲအတွက်မဲဆင်းကျင်းညာတာကိုဇွန်လ9ရက်နေ့ကနေ22ရက်နေ့အထိသက်ဆိုင်ရာရက်ကြီးရွေးကောက်ပွဲကော်မရှင်ရုံးနေမှာကတ်ထားကျင်းညာနေတာလည်းဖြစ်ပါတယ်။မဲဆင်းကျင်းညာထားတာကိုတွားရောက်ကြည့်ရှုကြဖို့နဲ့မဲဆင်းမှန်ကန်စေဖို့အတွက်မဲဆန္ဒရှင်တွေကပူးပေါင်းပါဝင်ပေးကြဖို့ကိုပြည်တော်စုရွေးကောက်ပွဲကော်မရှင်ကတိုက်တွန်းထားပါတယ်ရှင်။ နောက်ဆုံးအနေနဲ့တင်ဆက်ပြီးမှာကတော့အာဖဂန်ကျွရတခုမှာမြေပြိုမှုကြောင့်အင်ဂျီ300နီးပါးရှုံ့နွံ့နေအောက်ကိုနစ်မြုပ်သွားတဲ့တဲ့တင်ကိုတင်ဆက်ပေးပါမယ်။အာဖဂန်နစ္စတန်နိုင်ငံကကျွရတခုမှာမြေပြိုမှုတွေကြောင့်အင်ဂျီ300လောက်ရှုံ့နွံ့နေအောက်ကိုရောက်ရှိသွားခဲ့ပါတယ်။နိုင်ငံ၈မြောက်ပိုင်းပန်ရှားဒေသကကျွရတခုမှာဇူလိုင်လ12ရက်နေ့မနက်စောပိုင်းကဆိုးရွားတဲ့မြေပြိုမှုတွေဖြစ်ခ
ဒီနေ့ကတော့ဒီနေ့ပဲလို့ရှင်ချက်တွေအောက်မှာအသက်ရှင်လျက်ပိတ်မိနေသူတွေရှိနေအောင်မယ်လို့လည်မျှော်လင့်နေပါတယ်။ဒေသရင်းမှာမိုးတည်တည်ထန်ထန်ရွာသွန်းမှုတွေနဲ့အတူအာဖဂန်ရှေ့မြောက်ပိုင်းဧရိယာတို့မှာမြေပြိုမှုတွေကစတိုက်ဖြစ်ပွားနေပါတယ်။အာဖဂန်သမ္မတကတဘာဝဘေးရန်နေကြောင်းထိခိုက်သေးသေးသူတွေရဲ့မိသားစုဝင်တွေကိုတပ်နိုင်ဆုံးကူညီဖို့ညွှန်ကြားထားပါတယ်ရှင်။